ဒီနေ့ကဘာမှထွေထူးထူးမဟုတ်ပဲနဲ့ကျွန်တော်တို့လူနေဆောင်မှာရှိတဲ့လူနေကန်းအကွန်မိုဒေးရှင်းလိုက်ပြမှာဖြစ်တယ်ဒီမှာတော့ထက်ထက်ခတ်ထားတာအဲ့ဒါပိုက်ရှင်ပိုက်ရှင်ဒီဟန်ပိုက်ရှင်ဘုန်းစတိုတေမောသားအားလုံးရဲ့နော်နိဗ္ဗာန်ပုံလေးဖြစ်တဲ့ဘုန်းစတိုဒီမှာဘာလည်းမသိဘူးပုံကတ်ထားတယ်ဆိုတော့ဒီထဲမှာဘာရှိလဲဆိုတော့ကျွန်တော်ပြီးကြည့်မယ်ဒီမှာဘုန်းတော်ကဘုန်းစတိုစီးရင်လိုက်ကောက်နော်ရှိလို့လားအောင်မျိုးတော်ကိမနလောဟောရှင်ဟာကောင်းပါဗီဒီယိုရိုက်နေပါလေဆိုမှကွာဒီကောင်းကွာစိတ်စိတ်တဲ့ကောင်းရဲ့လေဗီဒီယိုရိုက်နေပါလေဆိုမှကွာဒီကောင်းဒီချိုးကန်ကြီးညုံနေကွာတော်ရရောကိုလုံးကြီးမဟုတ်လို့ဆက်လေးရှိရနော်โอเคဆိုဒီကောင်းကြီးကတောက်မယ်စမ်းမယ်ပျော်ပန်းမယ်ဆိုတဲ့ကောင်းလေးတွေပေါ့နော် No mean ဆက်လေးမျိုးပါတောင်းမယ်စားမယ်ပျော်ပါမယ်ဆိုရင်ကောင်းလေးတွေဒီမို့လားဒီအလုပ်လုပ်ဖို့မဟုတ်ဘူးတောင်းမယ်စားမယ်ဆိုရင်ကောင်းလေးတွေအဲဒီကောင်းလေးဒီကောင်းလေးတွေအညိနေညိနေညိနေကိုုံးသုံးနဲ့ညိနေဒီကောင်ကတောက်စားကင်းတဲ့ကောင်းလေးဒါပါလေမင်းမင်းရအော်ကျွန်တော်လက်ဆောင်လာပေးတယ်ဇလုံကြီးနော်ဆိုတော့ဒီနေ့ဘွန်းစလိုထုတ်ကြမှာဆိုတော့ကောင်းလေးတွေကိုပြဲနေပြဲနေကိုပြဲနေကိုုံုံပြဲနေကိုုံုံပြဲနေဒီချိန်မှာသူ့မျက်နှာလေးကိုအကုန်လုံးကကြည့်ကြတာလေဟုတ်ပါဆက်လေဒီရကြတော့အဲလေဒီပဲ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 တောက်သမားလေးသူ့လေဟာပဲနှုတ်အကုန်လုံးအကုန်လုံးပေါင်းချားလေးအကုန်ဆုတ်ပြစ်ပေါင်းချားလေးအကုန်ဆုတ်ပြစ်ဒီပစံရအောင်ရပြီလားOh, no, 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 no. Why? You big problem. Video making, you big problem. You big problem. Moini, let moini. Let moini. Da let taw tamae. Di be let taw tamae. Ho de pyo de tin mi chai. Taw tamae do mi ya tamae lu pyo khan ya lo chaw de be de ma pa. Ya ma.ไปวิดีโอย้ายเลยจ่ายมาหมดนี่ดินี่ดินี่ดิกองทุนเนี่ยนี่ดิกองทุนเนี่ยนี่ดิครับเนบาหัวผิดอ่ะเนี่ยมิ้นเนี่ยมิ้นเนี่ยอกลงลินยายผิดกูมั้ยซะเลยเป้อกลงวูชูวะผิดกูมั้ยซะเลยเป้เนาะเออเอ็งอ่ะเอ็งอ่ะเอ็งอ่ะหลูติมาแล้วจอกดิเต็มหมดมาตอกดาอ๋อไลน์หมดไม่ตื่นเลยป่าญาเด้อเอ็งอ่ะเอ็งอ่ะหลูติมาแล้วจอกดิเต็มหมดมาตอกดาอ๋อไลน์หมดไม่ตื่นเลยป่าญาเด้อမငိုးနဲ့မငိုးနဲ့ပေးမယ်အားလုံးပေးမယ်တတိလုံးသား5ပါရတယ်တတိလုံး5ပါရဘယ်လိုလုမလဲမသိဘူးကြည့်ပြီလား5ပါကြည့်ပြီဘုန်းတော်ကလည်းတိုက်ရှင်လုံးမဟုတ်ဘူး तू တောက်ရှင်လို့ तू ရသူတိုက်ပြီးတကြီးကိုသွားညှောက်ပြန်လာအဲကြီးရဘုန်းစိုးထုတ်ကြမလားအောက်ကကောင်လေးတောက်ရှင်နေဘာညာတဲ့မလားအမှန်တကယ်ပေါ့ तू တောက်ရှင်ဘုန်းမကောင်းဘူးအော်စောက်ကြည့်ဦးမှာမကောင်းတာပေါင်းမဲ့လားပေါင်းနေရအဲ့တည်းရတာဒီစောက်အလုံးလုံးဒီစောက်ခွက်မဟုတ်ဒီစောက်ခွက်မဟုတ်ဘုန်းစိုးတို့ရမယ်ဆိုရင်ဒီစောက်ခွက်တည်းနော်ဒီမှာဝဲနေပြီဒီနားမှာဝဲနေပြီနော်နော်တန်ချိန်မယ်ဆိုထွက်မလာဘူးပြင်းဦးအပြင်မှာတယောက်တည်းတန်ချိန်နေတယ်ထွက်မလာဘာလုပ်နေလဲမသိဘူးအထဲမှာနော်အခုဘုန်းစိုးတို့ထုတ်မယ်ဆိုတော့ဒီနားမှာညာဝဲနေညဝဲနေအာဘောကြီးအကုန်လုံးတိရတော့ပါရလားအော်တာပါလေကွာဟောကျေကျေကျေအော်ဟဲဟဲနေကျအဲ့ဘောကျန်နေကြီးစောင့်တယ်မထုံးစရာအဲ့ဒီအချိန်ညဟဲဟဲနေဒီကောင်ဒီကောင်ဒီကောင်တော်တော်မလွယ်တဲ့ပုံလေးကွာသူ့လေဟာလုပ်ပြရဟောကျွန်တော်မားတွေလိုက်ပြီးတော့ဟိုဖြစ်ရတယ်။ဟိုယူလေဟော။လိုက်ပို့ပေးရတယ်။ကိုင်းနေကလိုက်ပို့ပေးရတယ်။ဒီရဘူး။ဟာ။ဒီနေ့ကအကုန်လုံးကခန်းကစော်နေပဲနေပြီ။
ဆိုတော့ bone stone ဆိုတာတင်မောသားကြီးရဲ့နိဗ္ဗာန်ဘုံလေးဖြစ်တဲ့ bone stone ဆိုတာဒါမျိုးလေးစုဆောင်တဲ့နေရာလေးဒါပဲဒီနေ့ကအဲ့ဒါလေးလာပြ